ပေးသက်ကြီးမင်္ဂလာပါခင်ဗျဒီနေ့က12ရက်နေ့4လ2015ပေါ့နော်နည်းနည်းပြောမှဆိုရင်ကျွန်တော်အနုပညာသမားတွေရောပတ်သက်ကြောင်းဖရန့်နေရောပေါ့နော်ကျွန်တော်တို့ဒီနေ့ခဏပေါ့မနက်ပိုင်းလေးကျွန်တော်အခု12နာရီလောက်အိမ်ပြန်ရောက်ပါတယ်အလူငွေလေးနော်အလူငွေလေးကြော်ညာပေးပါမယ်အစိုးရသေးတန်ရှင်ရဲတီယာကငလင်ပေးပြည်သူတွေအတွက်ကိုတသိန်းလှူဒန်းပါတယ်ခင်ဗျာနော်ပြီးတော့ကျွန်တော်ရွှေဆိုင်ရအောင်စုခုံက9000လှူဒန်းပါတယ်ခင်ဗျာပြီးတော့အောင်စု300တသိန်းလှူဒန်းပါတယ်ခင်ဗျာငလင်ပေးအတွက်ပေါ့နော်ပြီးတော့ကျွန်တော်တို့ကွန်မွန်နေမခင်မောင်ဝင်းရလဲ9000နော်ရွှေတိုင်ကလူတန်းပါတယ်ပျော်စရာကြီးဗျာနော်ဒီမှာငွေတွေပြီးတော့ကျွန်တော်တို့ဒီမှာကိုထွတ်မိသားစုကလည်းနော်တသိန်းလူတန်းပါတယ်ကိုထွတ်မိသားစုကလည်းနော်တသိန်းလူတန်းပါတယ်ပြီးတော့ကျွန်တော်တို့မေတူဟိုပါပေါ့တရုတ်ဆောင်အစိုးတိတ်တန်ရှင်ပေါ့နော်မေတူကလည်းသူနိုင်လောက်2000လူတန်းပါတယ်ပြီးတော့မင်းတော်ခန့်အစိုးရသေးတဲ့ရှင်မင်းတော်ခန့်သူကလည်းဇက်တိုက်အရှိမနော်လူရတာရှိတော့1000လူရမ်းပါတယ်ခင်ဗျာလူမဲ့အလူရှင်တွေတော့ရှိနေတာပေါ့နော်ဒါဒီနေ့ရတဲ့အလူရှင်လေးတွေကိုပြောပေးတာဖြစ်ပါတယ်ပရိုက်တာကိုစော်မိုးကိုလည်းကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့သူကလည်းဖုန်းလေးတွေချိန်ပြီးတော့သူတက်နိုင်တရွေ့ပေါ့ပရိုက်တာကိုစော်မိုးနော်သူကလည်းပံ့ပိုးပေးပါတယ်နော်အားလုံးပံ့ပိုးပေးတဲ့အတွက်အလူငွေလေးပေါ့ကျွန်တော်မနက်ပိုင်းလေးတွေ9သိန်းကိုနဲ့တီးတဲ့လူတွေကိုနဲ့တီးတဲ့ဆိုင်လေးတွေအလူခံတာပေါ့နော်ငွေ9သိန်းရပါတယ်ခင်ဗျာကျမ်းမှာချမ်းသာပါသည်ထပ်ပြီးတော့အလူရှင်တွေရရင်ကျွန်တော်ထပ်တင်ပေးပါမယ်နော်ဘိုင်ဘိုင်အလူရှင်လူမများစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမှာခြင်းနဲ့ပြည့်စုံနိုင်ကြပါစေနော်ဒါ pride ကျွန်တော် driver အောင်စုမို့ကနိုင်တလောက်လေးလိုက်ပြီးတော့ဆောင်ရွက်နေတာပါလို့နော်ကိုယ်တိုင်ဆောင်ရွက်တဲ့နော်ဟိုအလှငွေလေးတွေပေါ့ရရင်ရတယ်လို့ဘယ်လူကအလှရှင်တွေရှိလဲရှိတဲ့လူရှိတယ်လို့ကျွန်တော်ကနော်နာမည်နဲ့တကွာငွေဘယ်လောက်ဆိုတာကိုကြေညာပေးပါမယ်နော်အရန်ဝါသာပါတယ်ဘာပဲဖြစ်ဖြစ်တသွေးတဲ့တသားတဲ့ကျွန်တော်တို့အနုပညာသမားတွေကိုအားပေးတဲ့ကျွန်တော်ရဲ့ထမင်းရှင်ဟင်းရှင်ပေးသက်တွေကိုတွားရောက်လှူဒန်းရမယ်ဆိုတာကိုအရန်ဝါသာပီတိဖြစ်ရပါတယ်နော်လူရှင်လူမများလဲအသက်ရှူတိုင်းမှာအိတ်ကက်တွေပတ်စံတွေဝင်ကြပါသည်လိုရာဆန္ဒတလုံးတော့ဝပြည့်ကြပါသည်ကျွန်တော်ဒိုက်တာအောင်ဆုံးကစွန့်မို့ကောင်းတောင်းပေးပါတယ်အားလုံးအလှရှင်တွေကျမ်းမှာကျမ်းတာပြီးတော့လိုရာဆန္ဒတလုံးတော့ဝပြည့်ပါသည်ဘိုင်ဘိုင်အားလုံးချစ်တယ်ထပ်ကြော်ညာပေးမယ်အလှရှင်တွေ